အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Top 1 Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျဆိုးပါခင်ဗျာကျွန်တော်တို့ဒီနေ့ Professional A Plus Online Class မှာသင်တဲ့သင်ခန်းစာ Lesson 22ကိုရောက်ပါပြီဒီနေ့ Lesson 22မှာတော့ကျွန်တော်က Software Installation အပိုင်း2ကိုထပ်ပြီးတော့သင်မှာဖြစ်ပါတယ် Software Installation အပိုင်း1ကတော့ Lesson 22မှာတက်မှာကျွန်တော်သင်ခဲ့တာဖြစ်ပါတယ် Okay ကျွန်တော်တို့လိုက်ကြည့်အောင်နော်โอเคကျွန်တော်တို့ရေ lesson အပိုင်း1မှာဒီ software လေးတွေကျွန်တော်တို့ installation လုပ်ခဲ့ကြတယ်โอเคကျွန်တော်တို့နောက်တစ်ပါ software လေးတွေသင်မလဲဆိုတော့ကြည့်အောင်เนาะ CS reader တွေပြီးပြီဒီကောင်းလေးလည်းပြီးပြီဆိုတော့เนาะAverus Antivirus Pro software ကိုကျွန်တော် installation လုပ်မယ်เนาะအဓိကကျွန်တော်ကဒီ software တွေမှာသွင်းပုံသွင်းနည်းတွေ crack version မှာသွင်းပုံသွင်းနည်းတွေကိုကျွန်တော်အဓိကပြောချင်တာဖြစ်တယ်เนาะ crack version တွေမှာဘယ်လို installation လုပ်လဲဆိုတာလေးပေါ့เนาะ okay ဒီမှာ installation လုပ်ဆိုပြီးတော့ပြောတယ်ကျွန်တော်ဖတ်ကြည့်အောင် install the application နဲ့เนาะ use the mode install is the after installation and run avara key run avara key from key folder key folder ဆိုတာထည့်တာdamn enjoy နဲ့30ပဲပြောတာ okay ဒီမှာ setup file ရှာကြည့်အောင်ဒါ readme file ပေါ့ဒါ setup file ပေါ့နော် run မယ် right click administrator နဲ့ run မယ်ဟိုအဓိကဒီသင်ခန်းစာလေးမှာကျွန်တော်သင်ချင်တဲ့ရွယ်ချက်တွေကမတူကွဲပြားတဲ့ပုံစံလေးတွေပေါ့နော် software တွေ crack version software တွေ installation လုပ်တဲ့ခါမှာမတူကွဲပြားတဲ့ပုံစံလေးရှိတယ်ပေါ့အားလုံးဒီသင်ခန်းစာတွေအားလုံးခြုံပြီးတော့လေ့လာပြီးွားရင်တော့ကျွန်တော်တို့ဘယ်လိုပြောမလဲတခြား software တွေပါအလွယ်တကူသင်နိုင်တယ်လွယ်တကူ installation လုပ်နိုင်တယ်တော့ကျွန်တော်ထင်ပါတယ်အဲ့တော့ဒီ software လေးတွေကိုကျွန်တော်တို့နော်ဒီlive လုပ်ကြည့်ပါ live လုပ်ကြည့်ရဆိုရင်ကျွန်တော် software သင်တာမခက်ပါဘူးအဓိကကျွန်တော်ပြောဆိုပဲ readme file တွေပါနေဖတ်ပါအောင်เนาะ okay ဒီမှာပြောတယ်ကျွန်တော်ပြောတယ်ဗာပြောလဲဆိုတော့ installation type ကိုရွေးကြိုင်တယ်နှိပ်စက်သွားဖို့အတွက် ISS ကိုအမှန်ကြီး online မယ် expert ပဲရွေးလိုက်เนาะ custom ဆိုတာစိတ်ကြိုက်ပါမိမိစိတ်ကြိုက်ရွေးမယ်ဟုတ်မလားဒီမှာ activate product key တွေထဲကကျွန်တော်က product key မရှိဘူး test เนาะအဲ့တော့ကျွန်တော်ဗာပြရမယ်ကျွန်တော်က key ရှိတယ်ဒီမှာပြောတယ်နော် after installation ပြရမှာ key folder တွေအဟောယူရမယ်ဘယ်လိုယူရမလဲဒီမှာလေဝယ်သုံးပါလားတဲ့ parts ဆိုတော့ဝယ်သုံးပါအဲလိစာတက်ဖို့တော့လိုတယ်နော်မသိရင်ဟိုကနေ Google Translate တွေပါနေရှာကြည့် dictionary တွေစာချကြည့်နော် I already have a valid အသုံးပြုလို့ရတဲ့ license key ငါမှာရှိတယ်တဲ့ okay license key တဲ့အဲယူလိုက်အဲ license key ကဘယ်ထဲမှာလဲဆိုတော့ဒီမှာလေဒီ key ထဲမှာရှိတဲ့ဒီဟာကိုပြောတာ avara key ဆိုတဲ့ဟာကိုပြောတာဟုတ်ပြီနော်အဲ့တော့ဒီကြားဘာမှရှိလဲဆိုရင် software ထဲမှာရှိတယ် software က desktop ပေါ်ကကျွန်တော် folder စောက်ထည့်နေရတော့ desktop ပေါ်က avara ထဲမှာavara pro key ထဲမှာဒီ key လေးကိုယူလိုက် okay ဒီ key ကိုမယူသေးတဲ့ကာလပတ်လုံးကျွန်တော်ရှေ့ဆက်သွားလို့မရဘူးတွေ့လားနှိပ်ဆက်သွားခင်ဗျာရမှာမဟုတ်ဘူး cancel ဆိုရင်လည်းပြတ်သွားလိမ့်မယ် installation လုပ်လို့မရဘူးဗောနော် cancel လုပ်လိုက်ရင်တော့အဲ့တော့ desktop ပေါ်ကand the one avara d key ပေါ့ဟောသူရွေးပေးလိုက်တာ automatic to installation ဖြစ်သွားအဓိကဒီနေရာမှာကျွန်တော်တို့ကဟို key တွေပါထည့်ရမှာမဟုတ်ဘူးเนาะတကယ်တော့ဗာထည့်ရမှာဆိုရင်ဒီသူပြောတဲ့ readme note တွေကဒီ key folder တွေက avara key တွေကိုထည့်ပြရမှာတနည်းအားပြောမှဆိုရင်သူခုနပြောတဲ့ license file လေးပေါ့เนาะအဲ့လားလေးကိုကျွန်တော်တို့ကရွေးပေးလိုက်ရတာအဲ့ပြောချင်တာကဒါဆိုရင်ဒီ key folder တွေကဟောဒီ avara key တွေကဒါ crack ပေါ့เนาะ crack လုပ်တဲ့ key channel တွေပေါ့เนาะ key တွေတစ်ခုကိုပြောလို့ရပါဘောเนาะသားတမျိုးပေါ့အဲ့ key လေးကိုရွေးပေးလိုက်တာ ਨੇ ကျွန်တော်တို့သူ့ဟာသူ automatic set ပြီးတော့သွားတယ်เนาะတခါတလေဒီ key တွေကကျွန်တော်တို့ဒီ software ဟိုဘယ်လိုပြောမလဲ advanced software တွေကဒီ key တွေကို delete လုပ်ပြလိုက်တာရှိတယ်เนาะအဲ့ကြိုင်တော့ဟိုမဖြစ်အောင်လို့ run နဲ့ချုပ်ထားပါဘောเนาะ run နဲ့ချုပ်ထားပါ software တွေ run နဲ့ချုပ်ထားပါကျွန်တော်ဒီပေးထားတဲ့ link အနေနဲ့ download ဆွဲတဲ့ software တွေ run နဲ့ချုပ်ထားတယ်အကုန်လုံး run နဲ့ချုပ်ထားတယ်เนาะไอ้ software raw တွေကိုမဖြတ်ပစ်လိုက်နဲ့เนาะ raw တွေကိုမ delete မလုပ်လိုက်နဲ့ဖြတ်ချင်ကို extract ဖြည်ထားတဲ့ folder တွေဟာတွေပဲဖြတ်ပစ်เนาะ
ခေပြီးသွားရင်လည်းတွေ့တယ်အော် installation component တွေဆက်သွားတယ်ခဏဆောက် okay ကျွန်တော်တို့ installation ပြီးသွားတော့သူ website ကိုခေါ်ရတယ် okay ပေးလိုက်ခဏ website ကိုရောက်သွားတယ် internet ရှင်သူ website ကိုရောက်သွားနေမယ်ပြန်ပေးလိုက်တခါလဲသူဟိုလုံးနေကြ scan ဖတ်နေတယ် scan ဖတ်နေတယ် software မှာရှိတဲ့ဟာဒီ antivirus ဆိုတော့သူဟာသူ set ထဲကိုရောက်လာတယ်သူ့လို့သူ download တယ်ဒီထဲမှာဘာကြီးရှိလဲပေါ့နော်ဘာကြီး run နေလဲဆိုပြီး scan ဖတ်နေ store လုပ်လိုက်နော်အဖတ်တော့နောက်မှအားမဖတ်တော့ okay သူလဲအဲ့လိုပဲကျွန်တော်တို့ဘာလုပ်တင်လဲဆိုသူ့မှာလဲသူ့ရဲ့ကျွန်တော်တို့ဒီ real time protection ကိုလဲပိတ်ထားမယ်ဘာလို့လဲဆိုကျွန်တော်တခုအထပ်ပြောချင်တာလေကျွန်တော်ဆက်မှာ Evera Antivirus ကိုကျွန်တော်သွင်းလိုက်တယ်ပေါ့နော်အဲ့ဒါအထီးလေးနဲ့ Evera လို့ခေါ်တယ်အဲ့လိုမျိုးသွင်းလိုက်တဲ့အခါမှာကျွန်တော်ရဲ့ဒီဟိုပါပေါ့တကယ် default ပါတယ် Windows Defender လို့လို့ဒီလိုကြည့်အောင်နော် VIRUS Virus Windows Defender setting နဲ့နော်ဒီမှာမလုပ်တော့ဘူးတိလား Windows Defender setting ဒီမှာဘာမှမလုပ်တော့ဘူးဘာလို့လဲဆိုတော့နော် control button เนี่ยနေလဲတော့လိုက်ရအောင်เนาะ run box ကနေပြီးတော့ control control လို့ရလာဘာလို့သူက category ဘာလို့သူကလုံးမလုံးလို့လဲဆိုတော့ဒီမှာ window defender မှသူပြောတယ် this application has been turned off the and it's just monitoring your computer if you're using another application to just for messages or and wanna solve it မင်းတခြားဒီဟိုပါဗောအနီမန်ဆော့ဝဲတခုထပ်သုံးလာလို့ဟိုငါတို့ငါမင်းကိုဟိုဘယ်လိုပြောမလဲဟိုမဖွင့်မေးနိုင်ဘူးပေါ့နော်အဲ့လိုမျိုးပြောတာဟုတ်တယ်ကျွန်တော်ကွန်ပျူတာမှာ antivirus တွေ virus တွေတည်ပါစေဆိုပြီးတော့ antivirus တွေ3-5ခုထည့်ထားလို့မရပါဘူးတခုပဲလုပ်လို့ပါတယ်အဲ့ဒါသတိထားပါဟုတ်ပြီနော်အော်ကွန်ပျူတာကြီးကို virus တွေတည်အောင်ဆိုပြီးတော့ antivirus တွေ 3-5 ခုတွင်းထားလို့အဆင်မပြေဘူးနော်အဲ့လိုမျိုးတွင်းထားလို့မရဘူးပေါ့ဗျာပြောချင်တာကတော့တခုက run နေတခုကဘာလုပ်ပေးရလဲဆိုရင်ဟိုနားပေးရတယ်လုံးမလုပ်ပြရ။ Okay ဒီမှာလည်း real time protection လေးကျွန်တော် offline မယ်နော်။ဒီမှာ on နေတယ် offline. Yes လောက်လိုက်။ဒီမှာပိတ်သွားရင်သူလည်းပိတ်ထားမှာနော်။ Okay ကျွန်တော်ပြန်ကြည့်ကြအောင်။ဒါ real time protection offline တော့ and the avera real time protection offline တော့ဒီကျွန်တော် window defender ဖွင့်လို့ရတာချက်စီကြ။ဖွင့်လိုက်တလား။အဲ့ဆိုရင်နှစ်ခုတစ်ပြန်နဲ့လည်းလုံးလို့မရဘူးဆိုဒီသဘောတရားပြောတာပေါ့။ဒီကောင်က real time protection နဲ့ပိတ်လိုက်ပါနောက်ခုလုံးပိတ်ထားလိုက်ပါနော်ကျွန်တော်ဘက်တော့ပေါ့လေနော်ကိုယ့်ရဲ့ကွန်ပျူတာမှာဒီ antivirus နှစ်ခုဒီပိုင်းနဲ့လည်းအလုပ်လုပ်လို့မရဘူးတခုက real time protection မှာအလုပ်လုပ်နေဆိုရင်နောက်တစ်ခုကခဏ disable ဖြစ်နေတယ် Okay ဒါကပုံစံတစ်မျိုး Okay ကျွန်တော် cleaner တော့ကြည့်အောင် cleaner ဒီမှာအဲဒီမှာ pro business edition ရ pro edition ရရတယ် DLN နဲ့ DAD file ပြရအဲ့ကျွန်တော်တို့ခုနက CS လို့ပဲသွားအောင် run လိုက် setup file run လိုက်ဘာမှမပေါ်ဘူးဘာမှမပေါ်ဘူးဘာမှမပေါ်တော့ဟိုက readme file နေမပေါ်ဘူး install လုပ်လိုက် finish တပြီးတိုင်းသူရဲ့ဒီဟို website ကိုခေါ်ရတယ် stats trial သုံးမှလာတယ် buy now နဲ့ wait သုံးမှလာတယ် already stats trial already register တယ် activate now လုပ်မှလာတယ်နေနှိမ့်လာ register တယ် purchase တယ် register လုပ်လိုက်မရဘူး purchase တဲ့ဝယ်သုံးမှလာတယ်ဝယ်သုံးရင် website ကိုခေါ်ရလဲ cancel လုပ်လိုက်အဲ့လိုမှတက်လာဟုတ်ပြီနော်အဲ့တကယ်တော့ဒီ virus ကကျွန်တော်တို့ဟိုမှာဖြစ်သေးဘူးဗျာ activate မဖြစ်သေးဘူးတကယ် run လိုက်တော့ပွင့်သွားမှာ report နေပေါ့ fire ဆိုလဲစင်မပြေဘူးပေါ့နော် fire activate လုပ်ပြီးတော့ internet connection down နေအဲ့ဒါဆိုရင်ဒီဟာကကျွန်တော်တို့ activate မဖြစ်သေးဘူးပေါ့အဲ့လိုမျိုးဖြစ်နေပေါ့နော်တကယ်ဆိုရင်သူက tam ဖွင့်လာနေတမ်းပြီးပွင့်လာမှာပေါ့အဲ့တော့ tam မပွင့်တဲ့အတွက်သူ activate မဖြစ်သေးဘူး activate ပဲဖြစ်မလဲကျွန်တော်တို့ဒီမှာနေDLN နဲ့ DAD file အလကားထည့်ပြီးတာမဟုတ်လေဒီနှစ်ခုကို copy ကူးတင်တယ်ဟုတ်တယ်နော် DLN နဲ့ DAD file တွေ copy ကူးပြီးတော့သူရဲ့ဒီ file ဒီ software location ကိုထည့်ပေးလိုက်မယ် open file location ကိုတွားပြီးတော့ right click space ဆိုပြီးတော့ထည့်ပေးလိုက် copy replace this continues ဟောဒီမှာရောက်သွားပြီနော်အဲ့လိုထည့်ပြီးမှ activate ဖြစ်တာကဲဖွင့်ကြည့်အောင်ဩပွင့်သွားပြီဒါဆိုရင် activate ဖြစ်တာအဲ့ဆိုရင်ကျွန်တော်ပြောချင်တာကဒီ software တွေမှာကျွန်တော်တို့ဒီ DLN နဲ့ DAD file ထည့်ပေးနိုင်ဆိုရင်ဒီ file allocation နေရာကိုကျွန်တော်တို့သွားပြီးတော့ဘာလုပ်ပေးရလဲဆိုရင် copy ကူးထည့်ပေးရတယ်เนาะအဲ့တော့တိဖို့ဒါပ
pad ပေါ့ pad လို့ခေါ်တာပေါ့နော်ဒါ activate လုပ်တဲ့နေနဲ့တမျိုးပါခုနကCS2 နဲ့ CS လား CS2 နဲ့လားတူတူပဲဖြစ်တယ်နော်โอเคနောက်တစ်ခုက data director က recovery ရဲ့အဲဒါကြီးကြော်လိုက်မယ်ကြားနေတော့တစ်ချက်ကြည့်အောင် data recovery တဲ့က recover my file အဲ့ဒါကြီး recovery သင်္ကန်းလာကြောင်းမှထပ်ပြောမယ်နော် E2B software သွင်းတာလည်းပြောပြီးပါတယ်နော်အဲကျွန်တော်မြန်မာ font နဲ့သွင်းအောင်နော်အဲကျွန်တော်တို့အရင်ဆုံးကျွန်တော် font နေတွင်မယ်ဘာမှာ font နေတွင်မယ်ပြည်တော်စု font နေပါတွင်မယ်ကျွန်တော်ဒီထဲမှာ office တွေပါကျွန်တော်မသိရသေးဘူးเนาะအမြန်မာ font နေရှိတယ်ဒီကနေ့အကုန်လုံး control a ဆက်လက်မှ copy control a ဆိုတာဆက်လက်မှပြီး ram ကနေပြီးတော့ font ရ font လို့ရိုက်ဒါ font နေနော်ဘာမှာ font နေဘာ font နေဘာဟိုအလူမင်္ဂလာဖိတ်စာရက်တောင်အဲ့တော့အလှဖောင့်နေလည်းပါတာပေါ့ဗျာနော်ရုံးတာဖောင့်နေလည်းပါတာပေါ့ပြည်တော်စုဖောင့်ကတော့နောက်မှနောက်ဟိုတခုထက်ရှိသေးတယ်အဲလိုပေါ်လာရင်ရှေ့ရဟာလေးကိုမန်ဂျစ်ချက်လာသူရှိပြီးသားလို့သူပြောတာထားလိုက်ပေါ့ပိတ်သွားပါအောင်မယ်နော်ဒီဇိုင်းနဲ့ထည့်လို့လို့နော်အခုမြင်နေရတဲ့အင်္ဂလိပ်စာတွေပဲပါတယ်ဂျပန်ကလားစာတွေတရုတ်စာတွေပါတယ်ဟာကိုရီးယားစာတွေဟောကိုရီးယားဖောင့်တွေပါတယ်ကျတော့ default ပေးထားတယ်ဗျာနော်အဲ့ဒါကြောင့်ကျွန်တော်ဟိုလည်းလို့မရဘယ်လိုပြောမလဲပါတယ်တွင်းကြမလို့နော်နောက်တစ်ခုကီးဘုတ်လည်း Windows 10မှာမြန်မာသာကီးဘုတ်တန်းပါတယ်နော်keyboard ရှိတယ်အဲ keyboard တင်မတင်တော့မှပြောတော့ Windows 10ရဲ့ keyboard default ပါတယ် keyboard font နဲ့တင်မယ် strategy 1ပြီးတိုင်းအောင်ဒါဗမာစာလေးပေါ်လာရင်နော်ဗမာ font လေးတွေ now font နဲ့ဗမာရှိတယ်ကျွန်တော်လာကြည့်အောင်မမရှိ software 2တွေမှာရှိတော့တယ်software 2တွေကပြည်တော်စုရဲ့ပြည်တော် PC မြန်မာ font ဒီကောင်အရှက်ရှိရလားခုနကမြန်မာ font ကျွန်တော်ဖြတ်လိုက်တယ်နော်တင်းပြီဆိုတော့ကျွန်တော်ဖြတ်လိုက်တော့မယ်ကျွန်တော် raw file တော့မဖြတ်ဘူးဟွာဟိုဖြည်တိုင်းတိုင်းဟွာတော့ဖြတ်လိုက်ရနော်အာပြည်လို့မပြီးသေးဒီထဲမှာတော့အဓိကကျွန်တော်ဗာလဲဆိုတော့ပြည်တော်စုဖောင်ပြည်တော်စုဖောင်တွင်ကျွန်တော်ပြည်တော်စုဖောင်ရင်ပြည်တော်စုဖောင်ဟိုဖြစ်ဖို့အတွက်ဟိုဘယ်လိုပြောလဲကီးဘုတ်ပဲပေါ့နော်ကီးမက်ဂျစ်ကီးဘုတ်ပဲပေါ့ကလုစ်လောက်လာမယ်နော်ပြည်တော်စုဖောင်ဒီမှာလေကျွန်တော်တို့ office 13ရဲ့30 office 30သုံးမယ်ဆိုရင် ddr ပြည်တော်စုဖောင့်ကိုသွင်းရမယ် office 13သုံးနေဆိုရင် ddr ပြည်တော်စုဖောင့်ကိုသွင်းရမယ်ပေါ့ကျွန်တော်ကဘာလို့ installation လုပ်ပြမယ်လဲ office ကျွန်တော်ကဟိုက30ဆိုတော့ကျွန်တော်ဒီကောင်ပြည်တော်စုဖောင့်နေကကျွန်တော်ဒီကောင်ကိုကျွန်တော်ဒီဖောင့်တွေကို copy ပြီးမှာပြည်တော်စုဖောင့် extension အဖောင့် extension ddf နဲ့ဆုံးမယ်နော်ဘာမှမပေါ်နေဖောင်လို့ရပြီးရင်ကျွန်တော်တို့ဒီထဲမှာ page တော့လာမြန်မာ3တဲ့မြန်မာ3ဆိုတော့ကျွန်တော်တို့ဒီပြည်တော်စုဖောင်ရဲ့ဒီရှေ့ရစီနီယာပေါ့ပြည်တော်စုဖောင့်တွင်ပြီးပါပြီဆိုရင်ကျွန်တော်တို့ဟိုကီးဘုတ်တွင်မယ်ဒီမှာ key magic keyboard တွင်မယ်နော် key magic ကဘိုးအဆင်ပြေတယ်
မြန်မာစာနဲ့အင်္ဂလိပ်စာပြောင်းတော့အဓိကတော့ဗမာစာမှာ Unicode ရှိတယ်ဇော်ကြီးရှိတယ်ဇက်ကုတ်တွေပဲအဲ့လားတွေကုန်ပါတယ်ဗောကီမက်ဂျစ်ကနော်အဖင်နက်ဒီနားမှာပေါ်လာတယ်နော်ဒီမှာပြည်တော်စုရှိတယ်ဇက်ကုတ်ရှိတယ်မြန်မာဝင်းမြန်မာရှိတယ်မြန်မာစံရှိတယ်ဇော်ကြီးရှိတယ်ဘယ်လိုပြောင်းလဲဆိုရင်အမ် control space နဲ့ပြောင်းတယ် control space နဲ့ကြတော့ဒီမြန်မာစာတွေပြောင်းတာဗောနော်ဇက်ကုတ်ဟိုဇက်ကုတ်မြန်မာပြည်တော်စုအမှန်ဖြစ်နေရဆိုရင် control shift နဲ့ပြန်သွားရင် key match ရပြည်တော်စုအမှန် control space ဇက်ကုတ်ကိုဖြစ်နေတယ်ဆိုရင်ကျွန်မအင်္ဂလိပ်စာ key match ပဲဗမာစာဆိုဇက်ကုတ်ဖြစ်တယ်အဲမြန်မာစာဖြစ်နေဆိုရင် control space နဲ့ပြန်သွားမယ်ဟိုဗမာစာတွေပြောင်းချင် control space နဲ့ပြောင်းဗျာအင်္ဂလိပ်စာတွေပြောင်းချင် control အင်္ဂလိပ်နဲ့ဗမာနဲ့နှစ်မျိုးလည်းပြောင်းချင်ရင်တော့ control shift ကိုပြောင်းသဘောပေါက်လဲနော်ကျွန်တော်ပြောတာပြည်တော်စုအမှန်Adobe InDesign နဲ့ Adobe Photoshop တွေမှာပြည်တော်စု font သုံးနေတယ်ဆိုရင်ဒီကောင်လေးသုံးလို့ရရင်เนาะကျွန်တော်ခုန Photoshop သွင်းလိုက်ဆိုတော့ဒီ font နှစ်ခုကိုလည်းကျွန်တော် installation လုပ်ဖို့လိုတယ်တော့ဒါအင်္ဂလိပ်စာ font တွေခုနကပြည်တော်စုဝင်တော့ RAM box ခေါ်တာတိုင်းပြီးတော့ရောက်မလား key magic off ဆိုပြီးအင်္ဂလိပ်စာ view line မှာပေါ်လာအဆိုတော့ကျွန်တော်တို့ဟိုဒီပြည်တော်စုဖောင်ပေါ့ Adobe InDesign နဲ့ Adobe Photoshop တွေမှာပြည်တော်စုဖောင်သွင်းလို့ရတယ်ပေါ့နော်အရင်တော့ကျွန်တော်တို့မပေါ Adobe တွေမှာတိတ်ပြီးတော့ပြည်တော်စုကို support မလုပ်ဒါပေမဲ့ဒီမှာ support လုပ်တယ်ပေါ့နော်ဒါကတော့ပြည်တော်စုဖောင် guide လမ်းညွှန်စာအုပ်ဖြစ်တယ်နည်းနည်းဖတ်ကြည့်ပါဒါတော့ဒါကတော့ပုံလေးပေါ့နော်လမ်းညွှန်စာအုပ်လေးရှိတယ်ပေါ့နော်ချက်ဖတ်ကြည့်လိုက်ပါပြည်တော်စုဖောင်ကျွန်တော်ရုံးစာရေးတဲ့သူတွေ Adobe နဲ့ပဲ Adobe Visa နဲ့ပဲဖတ်လိုက်မယ်နော်ရုံးစာရေးတဲ့သူတွေရုံးစာတွေနော်ကိုယ့်ရဲ့ဒီပမာစာကိုကျွန်တော်တို့ဟိုကဟို internet ပုံပါလေpost တွေပါရေး Facebook တွေမှာ post တွေပါရေးကျွန်တော်ဟိုကနေဒီကနေဒီ key match နဲ့ရေးလို့ရတယ်เนาะဟို unicode ပေါ့ဗျာတနည်းအားပြောမယ် sense တပီအောင်ဖောင်အသုံးပြုနေလမ်းကြောင်းပါเนาะစောင့်လေးလည်းပါရယ်เนาะဒီမှာ okay ကျွန်တော်ပြီးတော့ဖောင်နေလည်းသင်ပြီးသွားပြီဇော်ကြီးတော့မသိတော့ဘူးเนาะဇော်ကြီးတခါလည်းပါပြီးသားရယ်เนาะဇော်ကြီး keyboard လည်းတခါလည်းပါပြီးသားဇော်ကြီးဖောင်လည်းပါပြီးသားiPhone မှာတော့ပြန်ရှာလို့ရတယ်เนาะအမ်ပြီးရင်ကျွန်တော်မလုပ်မလဲဆိုတော့အော်ဒီမှာ what if what if တင်မယ်ကျွန်တော် office office တင်မယ် office office 2010တင်မယ် office 2010တင်မယ်ပြီးတော့သူ phone တော့ကျွန်တော်ဖြတ်လိုက်တော့မယ်เนาะမလိုတော့တော့ကျွန်တော် phone လေးပါကုန်တယ်လို့ဘာလို့ဟိုကလေးကျွန်တော် site ကဟာ60ပဲယူသားအောင်မလို့အဲ့ဒီတည်းမှာ story ကတိတ်မရှိတော့လို့ပုံတပုံတင်မိဦးမယ်လုံးဝ0ကြီးဖြစ်သွားဟဲ့တကစီကော်လန်ကြီးပြတာစီကော်လန်0ဖြစ်သွားတယ်အဲ့ဒါတော့တရားဟာတချို့တက်ပြစ်လိုက်ရသေးတယ်ဟော no more speed မမမပုံပုံပါဘယ်လိုဖြစ်တာလဲမနီမနီမနော် VN တွေပါတင်တယ် software တွေပါ run ရတယ်အဲ့လိုကြီးဖြစ်သွားခင်ဗျားတို့ခင်ဗျားအနီတော်မဟုတ်ဘူးเนาะလုံးဝ0 byte ကိုဖြစ်သွားနော်ခုကဘယ်လိုဖြစ်သွားရလဲအော်ခုကတော့55ဒီဘက်မှာများနေတာပဲဒီဘက်မှာ data ဒီဘက်မှာသွားများတာဟုတ်တော့ virtual VN ကိုကျွန်တော်ဒီဘက်ကိုရွှေ့လိုက်တာဒီထဲမှာမထားတော့ဘူး document အောက်မှာမထားတော့ကျွန်တော်ရွှေ့လိုက်တယ်just to oh okay ဒီမှာလေးအဲ့လိုမျိုးလေးကျွန်တော် extra here ဆိုရင်ဒီလိုမျိုးလေးပေါ်လာတယ်လေအဲ့လိုသူ folder လည်းမဟုတ်ဘဲနဲ့တခြားဟိုအပြင်ထွက်သွားတယ်ဟာအနေထားလေးရှိတော့ okay ကျွန်တော်တို့ဒီမှာ office 2010သင်ဟောင်းเนาะကျွန်တော် readme file ရှာဖတ်အောင်ဒါလေး test file လေးတော့64 bit အတွက်ဒီကောင်3နဲ့32 bit အတွက်ဒီကောင်3နဲ့ okay เนาะ setup file ရှာအောင်ဒီမှာ setup file တွေ့ဒီအောင်ပါright click right and id band software ပဲ id band software ဒီမှာ craft လုပ်ဖို့တဲ့ video တွေပါထည့်ပေးတာတော့ဒါကိုပါလေနော်အော်ကျွန်တော်ဒီမှာ product key လာတော့အဲ့ product key ကဒီမှာခုနက
လောက်ပတ်နဲ့ဖွင့်တာကျွန်တော် 64 bits OS ဆိုတော့ကျွန်တော် 64 bits ပဲကျွန်တော်ယူလိုက်မယ်နော် 64 bits software ပဲကျွန်တော်ယူလိုက်မယ် control v 64 bits OS ဆိုတော့ဒီမှာနေ this pc ကိုနှိပ်ပြီးတော့ဟုတ်ပေါ့ဘာလို့ one drive ကြီးရော this pc ကိုနှိပ်ပြီးတော့ right click property ကြည့်လိုက်တယ်မှန်လေး 64 bit operating system continue access continue install now နည်းနည်းတော့ကြာမခဏဆောင်းလိုက်ပဲနော်ဘယ်လိုလဲဆိုတော့ခုနကဒီမှာနေ fora နဲ့မှာ fora software တူတယ်မှာဒီ office twin mode တူမှာ craft video တွေပါတယ်ဒါလည်းဆိုတော့နေရာလည်းမတည် video ကတော့ကဒါကတော့ကျွန်တော်တို့က KMS နဲ့ပဲเนาะကျွန်တော်တို့ဒီ activate လုပ်တာပေါ့ activate လုပ်လို့ရတကယ်တော့ဒီ office တွေပါတယ်ဆိုတာလည်းဝယ်သုံးရတဲ့ဟာတွေပေါ့เนาะ office တွေဆိုတာကတကယ်တော့ဝယ်သုံးရတဲ့ဟာတွေပဲဒီကောင်တက်ကိုက green market ကနေပြီးတော့ digital license မျိုးရတဲ့ဟာရှိလာမရှိတော့ရှိမှာရှိတော့ရှိရရှားကြည့်လိုက်အောင်ရှားကြည့်မယ် activate ပြန်လုပ်မယ်365လို့ပါတယ်ရှိ office 365လို့ပါKMS တုံးတယ်ဒီအကောင့်အတွက်တော့ KMS တုံးတာတော့ပြဿနာမရှိပါဘူးဒီ Windows ကြီးတစ်ခုလုံး KMS နဲ့ activate လုပ်ထားတာပြဿနာရှိတယ်ကျွန်တော်တို့လည်းအရင်တော့ KMS ကိုပဲလုံးဝ activate အနေနဲ့လုံးဝကိုးဝေခဲ့တာပေါ့နော်ဒါပေမဲ့အဲခုနောက်ပိုင်းကျတော့လို့မဟုတ်တော့လို့ဆိုတော့ KMS ရဲ့ဒီဆိုးကျိုးတွေကောင်းကျိုးတဲ့သူကဆိုးကျိုးတွေပုံများလာတော့လို့ဆိုစင်မပြေတော့အဲကြတော့ကျွန်တော်ကဒီလိုကြံဖန်ပြီးတော့ digital license တွေပါနေနဲ့ကျွန်တော်လောက်ရတယ် license အသေးစားပါเนาะအဲဟိုနားလည်ပါရေးလို့တာပါเนาะ window ကတကယ်တော့သူကဟိုပါပေါ့ဘယ်လိုပြောမလဲအဲ official product key official product key ဝယ်လာတော့ပို့ပြီးတော့ကောင်းတာပါเนาะဟိုဒါပေမဲ့ဟိုအသေးစား activate လို့တာပါเนาะ window ကနေပြီးတော့လဲလက်နိုင်စွာ activate ပေါ်နေလို့ပေါ့နော် office office account 10 twin name office suits ပေါ့နော်ပြီးရင်ဒီ office တဲ့မှာကျွန်တော်ဘာလုပ်မလဲဆိုရင်ဟိုလုပ်မယ်ဒါ key magic ပါပြီးပါရင် office တဲ့မှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ဟိုပြီးတော့ phone နဲ့ရိုက်လို့ရလားကြည့်မယ်နော်ကျွန်တော်တို့ခုနကီးဟိုဟာ window မှာ default ပါတဲ့ keyboard ဆိုတာ CTRL control panel တွေကိုသွား window မှာ default ပါတဲ့ keyboard ကကျွန်တော် control panel တွေကိုသွားပြီးရင်ကျွန်တော်တို့language တွေကိုသွား keyboard ထဲမှာမဟုတ်တော့ language တွေမှာပြီးရင်SC language ကိုယူပြီးရင်ဒီနေရာမှာ search language နေရာမှာရှာလိုက် BU ကဘာလို့ရှာလဲအဲ့မြန်မာစာရဲ့ပြင်ဒီမှာ app ဆိုတာရှိတယ်အဲ့ဒါဒီ down ဝင်ပေါ်လာလိမ့်မယ်ပြင်ဒီလားအင်္ဂလိပ်နဲ့မြန်မာနဲ့နှစ်ခုပေါ်အဲ့ဒါဒီကောင်ကြောင့်ဘယ်လိုပြောလဲဒီကောင်ဒီကောင် order space နဲ့ဟုတ်ဟုတ်တယ် control space နဲ့မဟုတ် control space ရတယ်ကောင်ဒါကြည့်အောင်ကောင်哦 Windows Spin နဲ့ပြောနေပါလားဟုတ်တယ်ဒီကောင် Windows Spin နဲ့ပြောတာအဆင်ရအဆင်ရင်ကျွန်တော် default ပါတယ်ဒီkeyboard နည်းမလား keyboard ရအောင်ရှင်းလို့ check ကြည့်
keyboard 4 ယောက် now ထမဟိုခင်ဗျားတို့ကိုရီးယားတွေပါရေးကျင်နေကြတယ်။အမဘယ်လိုပြောမလဲ။ဟိုဇက်ကုတ်ကြီးဖြစ်နေ။နောက်ထပ်ကိုရီးယားလို့ပါလို့ရေးကျင်နေဆိုရင်အဲ့လိုခုန control panel ကိုတွားလိုက်။ကိုရီးယား keyboard ထည့်မယ်ဆိုရင်ပြီးရင်ကျွန်တော်တို့ language တွေကိုတွား။ပြီးရင်ဒီမှာ F language တွေလိုက်ပြန်ဒီမှာ A O R E Korean Korea ဆိုတော့ကျွန်တော်မဖတ်တော့ဒါဘာရေးတာလဲမသိမြန်မာကိုရီးယားလို့ရေးတာနဲ့ Hanku လို့ရေးတာအဲဒါဆိုရင်ကျွန်တော်ကိုရီးယားမြန်မာမြန်အင်္ဂလိပ်မြန်မာကိုရီးယားကီးဘုတ်တုံးကိုကြည့်ကြည့်အောင်နော်ဒီမှာဟုတ်တယ်အင်္ဂလိပ်မြန်မာကိုရီးယား IMAWindows screen ပြောင်းလို့ရရနေ။ဒီဟာအော်ဝါလုတ်ပြီးွားရင် installation လုတ်ပြီးွားရင်ကျွန်တော်ဟိုစာရိုက်တယ်ဟိုဘာသာစကားသုံးမျိုးနဲ့ရိုက်လို့ရတယ်ဆိုတော့ပြောပြမယ်နော်။ဝတ်ကွာမှာရိုက်ကြတယ်ပြောပြမယ်နော်ဝကံမကြည့်ဖြစ်နေပြီးတာကြီး close လုပ်လိုက် shortcut ထုတ်မယ်ဆိုရင် start menu လေးကိုနှိပ်လိုက်မယ် obligation ကိုသွားအသုံးများရဲ့ shortcut လေးထုတ်အောင်နော်obligation နဲ့ဟိုသွားပြီးရင်အောက်ကိုဆင်း Microsoft Office တဲ့ဟိုသွားagent ကိုတခုယူလိုက် right click pin to start ဆိုရင် pin to start ကဒီအောက်ကိုရောက်သွားမှာ open file location နဲ့ဟိုသွား hello အခုကျွန်တော်တို့ shortcut ထုတ်မယ်ပြီးရင်ဒီနေရာလို့ရောက်ရင်ကျွန်တော်တို့အသုံးများတဲ့ shortcut ကြီးဖြစ်တဲ့ဟာကိုထုတ်မယ် A0 ကို right click နှိပ်လိုက်ပါပြီးရင် send to desktop shortcut ဟောဒီမှာပေါ်လာပြီနောက်တစ်ခုကျွန်တော်တို့ powerpoint right click send to desktop shortcut word right click send to desktop shortcut မြန်နေเนาะအဲ့လိုမျိုးလုပ်ရင် right click send to desktop shortcut publisher โอเคကျွန်တော်တို့ယူဆုံးဒီ powerpoint မှာ send ကြည့်အောင်ပမာစာရိုက်လို့ရတာပေါ့နော်စော်ကြီး Unicode ရိုက်လို့ရတာဆိုပြီးကျွန်တော်ဆန်းကြည့်မယ်နော် Okay ဒီမှာကျွန်တော်တို့ကျွန်တော်တို့ Office ကတွင်းတာတွင်းတာဒီပေးမဖြစ်သေးဘူးနော်ကျွန်တော် Office ကိုဒီပေးလောက်အောင်မယ် cancel လုပ်လိုက်မယ်နော်ဒီပေးမလုပ်ရသေးရင်သူကရေးလာโอเคနော်အဒီဗင်းလို့ရတယ်အဲ့လိုတွေပေါ်လာခဏခဏပေါ်နေမှာနော်အဲ့တော့ကျွန်တော်တို့အဒီဗင်းလုပ်မယ်ဆိုရင် office ကကျွန်တော်တို့ဒီမှာအောင်ပွဲခံနေကြတယ် LED နိုင်လို့software ထဲမှာအော်ဗျာကျွန်တော်ဟောဒီမှာအဲ့မှာဒီကျွန်တော် KMS နဲ့ပဲဒီပေးလို့လာမယ်နော် KMS နဲ့ပဲဒီပေးလို့လာမယ် KMS ကို setup ကို right click run as administrator နဲ့ run line nash iss nash
KMS เนี่ยดีကျွန်တော်တို့ဒီ office ကိုတော့ကျွန်တော် KMS နဲ့ပဲဒီပေးလို့ရမှာเนาะ KMS P9 တဲ့ elevator တစ်ခုပဲကျွန်တော်တို့ရှင်တော့ဟိုတုံးနေဟာပေါ့เนาะဒီကောင်းကကျတော့ဟိုမဖြစ်သေးဘူးじゃん digital license လိုမျိုးဘယ်လိုအဲ့လိုမျိုးရမှာလောကမတွေ့သေးဘူး okay ပြီးသွားရင်ဟုတ်တယ်ပြီးသွားရင်เนาะပြီးသွားရင်အဲဒီကောင် run တဲ့ခါမှာကျွန်တော်တို့ internet ဟိုဟာ antivirus real time protection ကိုပိတ်ထားပါတော့အဲ့တော့ပြန်ဖွင့်လိုက်မယ် web ကိုခုနလိုမျိုး activate လုပ်ပါဆိုပြီးတော့လာပြီးတော့မပေါ်တော့ဘူးကျွန်တော်တို့တန်းပြီးတော့စာရေးလို့ရပါပြီအဲ့မှာကျွန်တော်တို့စာရေးကြည့်မယ်ကျွန်တော်တို့ပြည်တော်စု font နဲ့ကျွန်တော်ရေးကြည့်မယ်အဲပြည်တော်စု font ဆိုတော့ PYIN ပြည်တော်စုနဲ့ရေးလို့ရတယ်မြန်မာလို့ရေးမယ်မြန်မာenglish လို့ကြတော့ control shift နှိပ်လိုက်ပြီးအင်္ဂလိပ်တော့မှအမွာ AMN A မြန်မာဟုတ်ပြီနော်ကိုရီးယားလို့ရေးချင်ကိုရီးယား font ပါလားမသိဘူး ORE ကိုရီးယား font ပါပါဦးရဲ့ဘယ်လိုလဲမသိอ๋อฟอนต์แท้เอามาเปียเกาหลีฟอนต์นี่แท้เอามาจนเกาหลีฟอนต์นี่ไม่ป่าแล้วโหดจนมาไม่ป่าอูเนี่ยนะอะแล้วฟูเกาหลีดีเนี่ยมาเกาหลีฟอนต์นี่บาริญี่ปุ่นฟอนต์นี่บาริเปลี่ยนไปแล้วดีเนี่ยมาจนเราเกาหลีเลยยีได้ป่ะลาสเปမြင်ရအောင်နော်ပြည်တော်စုဖုန်းโอเคဒါဆိုရင်ကျွန်တော်ပုံမှန်လိုရေးလို့ရပါတယ်နော်အဲဇော်ဂျီနဲ့ရေးချင်တယ်ရေးလို့ရတယ်အမှဆိုရင်ဇော်ဂျီပြောင်းလိုက် ZAW ဇော်ဇော်ဂျီ1အမှဇော်ဂျီ1ဆိုရင်မပေါ်လိုက်အဲ့ဒါကောက်ဟုတ်တယ်ကျွန်တော်ပြန်ပြောင်းအောင်မယ်ဇော်ဂျီ control shift နဲ့ပြောင်းတဝေထူစားခွေငါတို့ဖြည်ပေါ့တို့တို့ဖောက်လို့ရုပ်ကြီးဖြည်လို့ရောတို့တို့ရဲ့ရဲ့ဖောက်ဖို့တို့ဖြည်ဟုတ်ပြီနော်အဲတို့ရဲ့ရဲ့ကကြင်လာအဲရဲ့ရဲ့တက်လာတို့တို့ရဲ့ရဲ့အဲ့လိုလာလာရဲ့ရဲ့ကကြီးရဲ့ရဲ့ကကြီးမှာလာနော်တို့တို့ကကြီးရဲ့ရဲ့ဆိုရင်မရဘူးတို့ကတော့တို့တို့ကကြီးရဲ့ရဲ့နော်ဒါဇော်ကြီးနဲ့ရဲ့โอเคဒါဆိုရင်ကျွန်တော်ဖောက်နေသိပြီပါပြီကျွန်တော်ကွန်ပျူတာမှာဇော်ကြီးတဲ့ရိုက်လို့ရပါပြီ Unicode လည်းရိုက်လို့ရပါပြီနော် Unicode လည်းရိုက်လို့ရပါပြီကျွန်တော်ဇော်ကြီးတဲ့ရိုက်လို့ရသွားပြီနော်ဒါဆိုရင်ကျွန်တော်တို့ work ကို installation လုပ်လို့ပြီးသွားပါပြီအကစောဝယ်ရပါ යි AZ လည်းအလိုပဲရပါမယ်နော် AZ မှလည်းရမယ် PowerPoint လည်းရမယ်နော်တော့ဆက်လိုက်မယ် Okay နောက်တစ်ခုကကျွန်တော်ဟို software မှာကျွန်တော်နည်းနည်းအပိုင်း3ပိုင်းလောက်နဲ့ခွဲတင်မှာဖြစ်တော့ဖောင်းနေသိပြီပါကြီးဒူ PDF တဲ့ဒူ PDF ဆိုတာဟိုဘာမှမခက်ဘူးလားဒါဒါ general run လိုက်အောင်ပဲ IDN IDN သွင်းဖို့သူလေးထပ်ပြပါမယ်နော် right click h2 here IDN ဆိုတာ internet download manager internet download manager ဆိုတော့ကျွန်တော်တို့ဒီ internet ဆွဲတဲ့ခါမှာမြန်နေဟောင်းနော်ဒီမှာသူ how to ဖွင့်လိုက်တော့ how to install ဆိုပြီးတော့ readme.fi ရှိတယ်install the application and application on installation လုပ်ပါတယ် after the application and close the application after the install and close the application okay ကျွန်တော်တစ်ဆင့်ညင်တော့ဒါ setup file ဖြစ်မယ်နော်ဒါ setup file အဲ့ key chain တွေ pad တွေလိုအပ်လုပ်ထားတာကျွန်တော်တို့ပုံမှန်တိုင်းပဲ installation လုပ်ကြည့်အောင် next finish ပထမဆင့်ပြီးသွားတဲ့ခါမှာကျွန်တော်တို့ဘာပြောလဲဆိုရင်Microsoft website ကိုပါအဲ့မှာဆိုရင်ကျွန်တော်တို့ installation လုပ်ပြီးတော့ after installation နဲ့ close the application နဲ့ application တွေကိုပိတ်ပါအော်ဒီမှာဒီတောက်လေးမှာပွင့်နေလေလားအဲ့လို right click နှိပ်ပြီးတော့ right click exit ဆိုပြီးနှိပ်လိုက်နော်အဆုံး exit ဆိုအဲ့တော့မရှိကြအောင်ဘာမှမရှိကြအောင်နော်ဘာမှမရှိကြအောင်ဟောပြီးရင် application တွေကိုပိတ်ပြီးသွားပြီဆိုရင်နဲ့
copy the key chain and pad it to the installation area ဒီဟာလေးပဲပေါ့ right click copy ကိုလိုက်အဲ့လောက် copy လုပ်လိုက်ဒီမှာလေး id နဲ့ id ဖွင့်ပြမယ်နော် id မှာကျွန်တော်တို့အဲ register နေရာမှာမမိန်သေးဘူးတလား link နေတယ်နော် link နေတယ်ဆိုရင်ကျွန်တော်တို့အဲ့ဆို activate မဖြစ်သေးဘူးနော်အဲ့ activate မဖြစ်သေးဘူးလို့အဲ့ကျွန်တော်မှတ်အောင်လုပ်မှာအဲ့တော့ဒီ readme ရပြောတဲ့အတိုင်းပဲ copy the key chain ပဲ install တဲ့နေရာကို copy ကိုပါ install တဲ့နေရာတွေဆိုအဲ့ shortcut ကို select မှာ right click open file location ရွေးလိုက်အဲ့ဒါကိုကူးကိုင်းလာပြီးရင် right click paste လုပ်လိုက်ပါအဲတစင်းချင်းနေသွားမယ်နော်ပြီးရင်ကျွန်တော်တို့စတုတ္ထအဆင့်အနေနဲ့ run the key chain နဲ့နော် key chain ကို run မှာတဲ့အဲဒီလိုကို run ခိုင်းတာပေါ့ okay ပြီးရင်မလုပ်လဲဆိုတော့run the key chain ပြီးရင် click generate တဲ့ click generate generate ကိုနှိပ်ပါတယ်ဟောဒီမှာ generate ကိုနှိပ်လိုက်မယ်ပြီးရင် click pad and select idn dot eac click pad ပဲကိုနှိပ်လိုက်ပြီးရင်ဒီမှာ idn dot eac ကို select မှာ open လုပ်တဲ့ okay ပြီးရင် done နဲ့ click တဲ့ auto generate ကို click လုပ်ပါ auto generate ကို click လုပ်လိုက် idn download idn register successfully ဖြစ်သွားပြီရနော်အဲဒါပဲပြီးရင် enjoy downloading နဲ့ပြောချင်ပါသေးဒါ idn ကို idn version ကိုကျွန်တော် update လုပ်ခိုင်းတယ် update မလုပ်နဲ့နော်ဒီမှာ close လုပ်လိုက်နော် update လုပ်ရင်ကျွန်တော်အခုလုပ်ထားတဲ့ဒီကကြီးကဟိုဟိုဟာမဖြစ်တော့ဘူး full version မရတော့သူ key တွေလာတောင်းနေမယ်အော်ခုနကျွန်တော်တောင်းမပေးရသေးဘူးပြန်လုပ်မယ်နော် open file location အော် main wire နော်ဒါ main wire ဟုတ်တယ် main wire ဆိုရင်ကျွန်တော်ဒါဒီ idn activate ဖြစ်သွားပါပြီနောက်ထပ်တစ်ခုထပ်သွားကြည့်အောင်နော်ဒါကျွန်တော် crop version တွေတွင်းနေတဲ့ပုံစံလေးတွေပါအဲ neuro band နဲ့အခွေဘန်းတာပြောပြပါအော်အခွေဘန်းနဲ့ဟာမတွင်းအခွေဘန်းနဲ့ဟာ installation လုပ်ပါဒီဘန်းတော့မလုပ်ရသေးဘူး။ new band လုပ်ပြမယ်နော်။ right click h2 here h2 here လို့ပဲကျွန်တော်လုပ်လိုက်မယ်နော်။အမ်ပြီးရင်တော့ key chain ရယ် setup file ပြောတာရယ်နော်။ဘာမှမရေးတော့အဲ့တော့ကျွန်တော်ပုံမှန်တမ်း key chain လိုလို့ပေါ့နော်။အဲ့ကျွန်တော် setup file ကို run လိုက်မယ်။ name လုပ်လိုက်မယ်။တကယ်တော့ဒီမှာ serial key ဆို serial number နေရာမှာဒီ key chain တွေက key chain เนี่ยหัวดิ serial number ดิแท้อ่ะมาดิล่ะอ้าวเราจะไม่แท้ไล่อยู่ครับไม่แท้เว้ยเนี่ยดีไซน์เสร็จตัวเลยบาปฏิณาตัดเลยซะป่ะตะเกรอไอ้เนี่ยมาแท้อ่ะมาเนาะไอ้เนี่ยมาด่าดิแท้อ่ะมาเนาะโอเค just draw ก่อนfinish ပြီးသွားပြီเนาะဒီမှာเนาะ neuro band อ่ะဖွင့်လိုက်မယ်တွေ့လားဟိုอ่ะမဖြစ်ဘူးတွေ့လား under serial number တွေ activate မဖြစ်ဘူးတွေ့လား activate မဖြစ်ဘူးဆိုတော့ကျွန်တော်ခုန key မထည့်ခဲ့တယ်အဲ့တော့ကျွန်တော် entering this serial number ဆိုပြီးရွေးလိုက်ဒီမှာ license နဲ့เนาะ license တော့အဲ့လိုက်ဒီနေရာမှာ serial number တွေထည့်ရမှာပေါ့အဲ့တော့ကိုယ်ကဟိုနေရာမှာမထည့်ခဲ့ရင်ဒီနေရာမှာပြန်ထည့်လို့ရတယ်เนาะကျွန်တော်ပြောတာသဘောပေါက်တယ်เนาะအဲ့တော့ဟိုပေါ့ပြောချင်တာအဲ့လိုသူ CDN key ထည့်မဲ့နေရာမှာမထည့်ခဲ့ဘူး software ကကျွန်တော်ဖွင့်လို့မရဘူးဖွင့်လို့မရတော့တဲ့အနေအထားရောက်သွားပါတော့အဲ့ညာပြဿနာမရှိဘူးပြန်ထည့်လိုက် app လိုက် okay ပြလိုက်ပြန်ဖွင့်ကြည့်အောင်ဒီလိုဖြစ်နေမှာမလို့ခုနလိုဖြစ်မနေအောင်ဒါဆိုရင်ကျွန်တော်မန်ဝိုင်း activate ဖြစ်သွားပြီเนาะအဲ့တော့ကျွန်တော်တို့အခု crack version တွေကို activate လုပ်နေဆိုတော့အဲ့ဒါ၄တောင်လုပ်နေတာအကယ်၍မှကျွန်တော်တို့ CDN number တွေ CDN key တွေမထည့်လိုက်မိဘူးဆိုရင်ကျွန်တော်တို့အဒီဘေးဖြစ်မှာမဟုတ်ဘူးเนาะနောက်တစ်ပါရှိသေးတယ်နောက်တစ်ထူးဆန်းတဲ့ဟာလေးကျွန်တော်ထပ်ရှိသေးတယ်เนาะအဲထပ်ပြီး installation လုပ်ပြမယ် IDM view form view UI office view UI to do the office က easy to do လည်းပြောပြပါရေเนาะဒါကဟိုါ format factory format factory ရိုးပါလေ h2 here တမန်ရောက်သွားပြီဟောဒီမှာมา run i setup file นี่ตัวบ่มาไม่รู้ format factory อ่ะจ้ะตัว setup file นี่แหละคราวนี้แหละหัวเสร็จอ่ะ format factory ဆိုတာคุณน่ะว่า neuro band น่ะอควีเนาะอควีบ้านน่ะบ่เนาะตัวกูเนี่ย
ဒီကွန်ပျူတာတွေကစားရစားတန်းနေနော် what the a0 တွေဟိုဟက်အကွင်းနဲ့ပြန်ထုတ်ခြင်းနဲ့ထုတ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ဒီတွေက video တွေတချင်းတွေကိုလည်း dvd ကို cd ကိုနဲ့ပြန်ထုတ်ခြင်းတဲ့ခါကျရင်ကျွန်တော်တို့အဲဒီခုနကကျွန်တော်တို့ install လုပ်ခဲ့တဲ့ဒီ neuro band ဆိုတဲ့ software လေးကိုကျွန်တော်တို့သုံးမယ်နော်ဒါကတော့ internet ဆွဲတဲ့ခါမှာမြင်အောင်လို့ဒီ cylinder ကတော့ set တွေကိုပို့အောင်လုပ်တာနော် nice okay ပြီးသားကြီးfinished အမ် format file လေးတက်လာပြီနော်ဒီမှာ format file လေးရပါပြီအဲဆိုရင်ကျွန်တော်တို့ photoshop တွေပါသုံးတဲ့အခါနော်ကျွန်တော်တို့ format တွေမတူတဲ့အဲ internet ဟို Facebook ကနေ download ဆွဲလိုက်တဲ့ဟာတွေကိုကျွန်တော် photoshop တွေမှာတန်းထည့်လို့မရဘူးအဲကြောင့်ကျွန်တော်ဘာလုပ်ရလဲဆိုရင်ဒီ format file နဲ့ဓာတ်ပုံပြန်ပြောင်းရတယ်ပြန်ပြောင်းရတယ်ဥပမာပေါ့ဗျာဒီမှာဆိုရင်အမ်ဆိုရင်က picture ပေါ့ picture ကိုကျွန်တော်တို့ယူလိုက်ပေါ့နော် app line မှာ JPEG file ပြန်ပြောင်းတယ် JPEG ရွေးလိုက်ပြီးရင် F file ဆိုတော့ကိုယ်ပြောင်းနေတဲ့ file ကိုရှာပြီးတော့ရွေးလိုက်ရှာလိုက်ပေါ့ရှာပြီးတော့ထည့်လိုက်ပေါ့ရှာထည့်ပြီးတော့ကျွန်တော်နောက်တာလုပ်လိုက်နော်ဒါလုတ်တက်လားမသိဘူးနော်မလုတ်တက်ရင်ကျွန်တော်သင်ပေးမယ်နော်အဲကျွန်တော်မလုတ်တော့ပြောဒါတော့ကျွန်တော် software သင်တဲ့သင်ခန်းစာမလို့ဒီ software အသုံးပြုပုံသုံးမျိုးကျွန်တော်မပြောတော့ဘူးနော်ဒီမှာ auto iso လေးကကြတော့ကျွန်တော်တို့ ISO file ပြုလုပ်ခြင်းတဲ့ခါမှာတုံးတယ်ရှေ့သင်ခန်းစာတွေမှာ E2B လောက်တဲ့သင်ခန်းစာမှာကျွန်တော်သင်ခဲ့ပြီရဖြစ်တယ်ဒီကောင်ကကျတော့ဘာမှတက်မလာဘူး design double click ခောက်လိုက်အောင်မယ်နော်ပြီးသွားရင်ရှေ့တုံးရှေ့သင်ခန်းစာတွေမှာကျွန်တော် ISO အခွေ window အခွေတွေပါတယ် ISO file ပြုလုပ်တဲ့ပါကျွန်တော်ပြောခဲ့တယ်နော်မသိရင်ပြန်ကြည့်ပါအာ auto ISO software လေးတကယ်ဟိုဟာကွန်ပျူတာရောက်လာမရောက်လာကျွန်တော်ပြန်ကြည့်မယ်ဆိုရင် runbox ကနေ appwizard.cpl လို့ရလိုက်ပါအာဒီမှာ auto ISO ရောက်သွားပြီနော်သူကကျတော့ setup တွေပါတယ် run တွေကမလိုဘူးသူကတခါတည်းပဲကျွန်တော်မလုပ်ရမှာဆိုရင်တစ်ဖက်ကလေး copy run လိုက်အောင်မယ်နော်အော် software 2တဲ့တော့ကြည့်အောင်ကျွန်တော်တို့ okay ဒါကဘာလဲဆိုတော့ဟိုဟာလောက်တာဟို extra here ဟိုဟာ key တွေကိုယ် key ပုံမှာလေ key တွေမှန်လားမမှန်လားကိုစမ်းနေ software အဲ့တော့ဒါလေးကို run လိုက်ကျွန်တော် extra ပြန် sk ကျွန်တော် computer sk ပြန်နေတယ်ကျွန်တော် sk နှိပ်တာမရအောင်နော် sk နှိပ်တာမရဘူး f1 ရတယ် f2 ညာရယ် f3 f4အဖူလည်းမရောက်ပါဟုတ်တယ်အမောအော်ဒါဖုန်းနေတာပိတ်လို့မရောက်ဖြစ်နေတာ F5 လည်းမရောက် F6 လည်းမရောက်မိုက်လိုက်တာ F7 F8 F9 F10 ဟောစာတင်နေတာကိုကွန်ပျူတာကပြန်ကြည့်ကြီးတယ်ခုမှပဲတွေ့တော့ F11 F12 အဲ့လိုစစ်တာဟုတ်ပြီနော်အဲ့လိုခင်ဗျားတို့ A key ကောင်းလား SC D key FV Z key အဲ့ဒါတွေကတော့ကောင်းတယ်ဟုတ်တယ်ဒါတွေကတော့ကောင်းတယ်ဒါကြီးကတော့ကောင်းတယ်ဟုတ်တယ် line နှိပ်နေတယ် keyboard ကနေ line နှိပ်နေတယ်အဲဆိုရင်အဲကောင်းတဲ့ဟာတွေတော့ပေါ်လိမ့်မယ်ဒီလို F5 လို့ပါလို့ကျွန်တော်နှိပ်တယ်မရဘူးဆိုတော့အဲ့ဒါမကောင်းလို့ဟုတ်တယ် SK ရဲ့ F4 ရဲ့ F5 ကျွန်တော်ကုန်လာမှာပြန်လာတယ်ဒါကြတော့ကျွန်တော်ရဲ့ keyboard တွေကောင်းမကောင်းစမ်းတာ software ပါအမ်နောက်တစ်ခု CS3 တင်ပြမယ် CS3နော် CS3 ရေ folder loss တွေ monitor test လေးလုပ်ပြအောင်မယ်နော် monitor test တဲ့ monitor ကောင်းလားမကောင်းလားလာစက်တာကိုယ်ရဲ့ monitor ဘယ်တန်းမှကောင်းလဲမကောင်းလဲဆိုတာဆက်တာပါ Okay ဆိုရင်မဆက်တော့เนาะအဲ့လိုဆက်လို့ရတယ်เนาะအမှအလင်းပေါင်နေရလို့ဘာလို့အမဲကြောင့်နေပါတယ်ထင်တာဆိုရင်ပေါ်လာလိမ့်မယ်เนาะဒါကျွန်တော်ပြောရဲဟို software လေးနဲ့ဆက်တယ်ဆိုတာပါရှေ့ဟိုးရှေ့သုံးသင်ခန်းစာမှာကျွန်တော်ပြောပြထားပါတယ်တင်းဗျူအားတင်းဝင်းဒိုးတို့เนาะတင်းဗျူအားတို့ဒါ remote float တာပါ VMware Wizard Typing
money data နဲ့ desktop ဟိုလောက်တာ okay ဟုတ်ပြီဗျအဲ့တော့ software installation လောက်တာတော့ကျွန်တော်နောက်ထပ်ဒီမှာ CS3 လေးတစ်ခုအရင်တွင်ပြလာမှာနော် CS3 extract ရှင်းရ CS3 တွင်ပြပြီးတော့ကျွန်တော်ဟိုဖြစ်ပါCS3 လေးတင်ပြပါမယ်နော်just to all along ဒီကောင်လေးထွက်လာCS3 ကလည်း Photoshop ပဲเนาะအဲ့တော့ဒီမှာဘာပြောလဲဆိုရင် instruction text ဟုတ်တယ် readme file ပေါ့အဲ့ဒါ setup file ရှာမယ် setup file you know readme ဖတ်မယ် run the setup the install the best do not open မဖွင့်ပါနဲ့ run the setup ဆိုတော့ကျွန်တော် run လိုက်မယ် setup file တော့ဘာပြောလဲဆိုတော့ install diamond.open เนาะမဖွင့်နဲ့တဲ့ installation က go to ps folder နဲ့ copy the photoshop ပြီးရင်ねကျွန်တော်တို့ဟာ ps folder လေးကိုသွားပြီးရင် idea photoshop.exe ကို copy glue တဲ့ photoshop.exe copy glue ပြီးရင် c program အောက်က adobe folder လေးကိုသွား open file location ကိုသွားလိုက်တာပေါ့သူကphotoshop CS3 တို့လည်းခွာလို့ပဲကျွန်တော် DLL file နဲ့ DAD file မြထည့်တဲ့ပုံစံလိုပဲเนาะโอเคกูဆိုရင်ကျွန်တော်ဟိုဟာပြီးသွားပြီเนาะပြီးရင် finish လုပ်လိုက်မယ် refinish and restart မလုပ်နိုင်ဘူးเนาะ restart တော့ကိုယ်နိုင်ပြိတ်သွားလိမ့်မယ်ပြီးရင်ကျွန်တော်တို့ copy ကူးကိုင်းတယ် PDF folder တွေကတဲ့เนาะ PDF folder တွေကတဲ့ is photoshop image ကိုကွဲ copy ကူးတဲ့ပြီးရင်လည်းဘယ်ထဲသွားထည့်ရမလဲဆိုတော့တဲ့ C program C ရောက်က program file ကိုသွားတဲ့ C ရောက်က program file ကိုသွားပြီးရင်Adobe open နဲ့ Adobe folder နဲ့ Adobe folder ကိုဖွင့်လိုက်တယ်။မမရှိဘူး program file နဲ့မမရှိဘူး program file AAD ဆက်တယ်ရှိတယ်။ပြီးရင် Adobe Photoshop CS3 ကိုဖွင့် Adobe Photoshop CS3 ကိုဖွင့်ပြီးရင် paste လိုက်ပါတဲ့။โอเคဒါဆိုရင်ကျွန်တော်တို့ Photoshop CS3 တွင်းလို့ပြီးသွားပါပြီအတိဗေးလို့လည်းပြီးသွားရင်เนาะဖွင့်လို့
အဲ့လိုမှမထည့်ရသေးဘူးဆိုရင်ကျွန်တော်တို့ဟောမှာဖြစ်ဘူးအတီဘေးမဖြစ်သေးဘူးเนาะโอเคကျွန်တော်ဒီတော့ပဲတွင်းပြပါမယ်ပုံစံလေးကျန်တဲ့ဟာလေးတွေဟာအလွယ်လွယ်လေးတွေပါအဲ့တော့ကျွန်တော်ဟိုဟာထဲမှာကော့ကိုတွင်းကြည့်ပါအာကော့ကို installation လုပ်ကြည့်ပါအကြိမ်မှအဆင်မပြေရင်ကျွန်တော်ကိုပြောပါခင်ဗျာကျန်တဲ့ဟာရလွယ်လွယ်လေးเนาะ light တွင်းကြည့်เนาะ light ပြီးကော့ကို light လုပ်ကြည့်เนาะโอเคโอเคအားလုံးရော Photoshop CS3 shortcut ထုတ်လောက်တို့ပြီးမစီရတဲ့โอเคအားလုံးကျေးဇူးတင်ပါခင်ဗျာနောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်ဆက်ပြီးတွေ့ကြအောင်เนาะနောက်လာမယ့်သင်ခန်းစာတွေမှာကျွန်တော် disk management သင်ခန်းစာတွေတင်မယ်เนาะ video ဥမာအစပဲရှိတယ်เนาะ